မတ်လ30ရက်ဗိုလ်ထူးမနက်ခင်းနောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေအပေါ်အကြီးအကျယ်စိုးရိမ်မိတယ်မြမအရေးကြောင့်ဒေတာရင်းတည်ငြိမ်မှုဟာစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတဲ့ကိစ္စတွေကိုအမေရိကန်နဲ့စင်ကာပူခေါင်းဆောင်တွေဆွေးနွေးခဲ့ကြတယ်လို့အမေရိကန်သမ္မတအေမျူရောကထုတ်ပြန်ပါတယ်မြမနိုင်ငံမှာဖြစ်နေတဲ့အရက်သားတွေအပေါ်အကြမ်းဖက်မှုတွေအဆုံးသတ်ဖို့အမေရိကန်နဲ့စင်ကာပူနှစ်နိုင်ငံခေါင်းဆောင်တွေကဆက်လက်ပန်ကြားလိုက်ပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်သမ္မတဦးဝင်းမြင့်နဲ့နိုင်ငံသားအဖမ်းခံထားရသူတွေအပါအဝင်နိုင်ငံရေးအကျဉ်းသားအားလုံးကိုပြန်လွှတ်ပေးဖို့လူသားချင်းစာနာမှုအကူအညီတွေကိုအနှောက်အယှက်အဟန့်အတားမရှိဘဲမြန်မာနိုင်ငံတွင်းမှာပေးရနိုင်စေဖို့နဲ့မြန်မာအနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လျှောက်ဖို့ကိစ္စတွေကိုတိုက်တွန်းထားပါတယ်။အမေရိကန်သမ္မတအိမ်မြူရောမှာစင်ကာပူဝန်ကြီးချုပ်လီရှန်လောင်းကိုအမေရိကန်သမ္မတဂျိုးဘိုင်ဒန်ကလက်ခံတွဲဆုံပြီးနောက်မှာအခုလိုထုတ်ပြန်ချက်ထွက်ပေါ်လာတာပါ။မြန်မာပြည်သူတွေအကျိုးအတွက်ငြိမ်းချမ်းရေးရအောင်ပေါ်ဆောင်ရမှာစင်ကာပူကအာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့အတူအပြူသဘောချင်းကပ်လှုပ်ဆောင်နေမှုတွေကိုလည်းအမေရိကန်ကချီးကျူးစကားပြောကြားခဲ့ပြီးမြန်မာစစ်ကောင်ဆောင်တွေအနေနဲ့အာဆီယံကောင်ဆောင်တွေနဲ့သဘောတူထားတဲ့ဘုံသဘောတူညီချက်၅ရပ်ကိုလိုက်နာအကောင်အထည်ဖော်ဖို့အမေရိကန်ကပန်ကြားလိုက်ပါတယ်။ဒါအပြင်ပြီးခဲ့တဲ့နှစ်တည်းအတွင်းတိုးတက်ခဲ့တဲ့မြန်မာစီးပွားရေးဟာအခုအခါဆုတ်ယုတ်လာမှုနဲ့ဗန္ဒာရေးအခြေအနေရင်းရံကဆိုးရွားလာတဲ့အနေအထားတွေကိုစိုးရိမ်မိတယ်လို့လည်းအမေရိကန်ကပြောပါတယ်။တချိန်တည်းမှာမြန်မာနိုင်ငံတဝန်းမှာစစ်ကောင်စီတပ်တွေကပုံစံမျိုးစုံနဲ့ဖမ်းဆီးနှိမ်နှင်းမှုတွေလုပ်နေတယ်လို့အာဏာသိမ်းပြီးတစ်နှစ်ကျော်ရှိလာတဲ့အချိန်ထိတိုင်တင်းကျပ်မှုတွေပိုလှုပ်လာနေတယ်လို့လူလူကြပြောဆိုမှုတွေရှိနေပါတယ်။မန္တလေးမှာဆိုရင်လည်းတပိတ်ကောင်းဆောင်တွေကိုဖမ်းဆီးတာတွေဇက်တိုက်ရှိနေတယ်လို့ရန်ကုန်မှာဆိုရင်လည်းဓာတ်ပုံနဲ့တကွအေဇင်းတိုင်ရမယ်ဆိုတော့တဆင့်ချင်းတိုးပြီးတင်းကျပ်တာတွေလုပ်နေတယ်လို့ဆိုပါတယ်။အပြည့်အစုံကိုတော့ BBC သတင်းတောင်မအီမမမောင်ကစူးစီးတင်ဆက်ပေးမှာပါ။စစ်အာဏာသိမ်းလာတာတနည်းကျော်အထိကြာလာပြီမယ်အာဏာသိမ်းတာကိုဆန့်ကျင်တဲ့တပိတ်စစ်ကြောင်းတွေဟာရန်ကုန်မန္တလေးလိုမျိုးကြီးတွေအပါအဝင်နိုင်ငံတော်မှာနေစဉ်ရက်ဆက်ဆိုးသလိုရှိနေပါတယ်စစ်ကောင်စီဘက်ကလည်းစစ်အာဏာသိမ်းတာကိုဆန့်ကျင်တဲ့တပိတ်မှာပါဝင်သူတွေကိုဇက်တိုက်ဆိုးသလိုဖမ်းဆီးနေခဲ့ပါတယ်ခုမှလာထဲမှာပဲတပိတ်မှာပါဝင်သူ9ယောက်လောက်ဖမ်းဆီးခံရတဲ့အခြေအနေကိုမန္တလေးတပိတ်စစ်ကြောင်းကလူငယ်တဦးပြောပြတာကတပိတ်အင်အားစုအနေနဲ့ခု9ယောက်လောက်တော့ရှိနေကြလားခုနေ့ဆက်တာဘာများရှိမှဆိုတော့အဲတော့ကျွန်တော်တယောက်ဖမ်းခံရတဲ့ဘက်လောက်တော့ညီလိုက်တယ်ခင်ဗျာဒီကမှကျွန်တော်စက်လို့ရှာတယ်။အခုနေကတော့တော်တော်လေးကျန်သေးတယ်ခင်ဗျာ။အစိုးရကကျွန်တော်တို့အဲဒီင်းပေါ့နော်။အရင်ကဆိုကျွန်တော်တို့မျိုးပေါ်ရောက်ွက်တည်တရားကွက်ကိုတနေနှုံးနေပေါ့အဲ့လိုပဲဖြစ်တာ။အခုလက်ရှိကျတော့တနေကိုသုံးနေရောက်ွက်တာနဲ့မျိုးပေါ်တွေမဟုတ်ဘူး။မျိုးစုံကကရှိရဲ့မျိုးပြန်ရောက်ွက်တွေပါလိုက်တယ်။တခါရန်ကုန်မြို့မှာဆိုရင်အာဏာသိမ်းပြီးကတည်းကစစ်ကောင်စီကပြန်အသက်သွင်းခဲ့တဲ့အဲဒီင်းဥပဒေကိုပို့ပြီးတင်းကျပ်တာတွေလှုပ်လာပါတယ်။လာမယ့်ဧပြီလ၁ရက်နေ့ကစလို့ရန်ကုန်မြို့ကရက်ွက်တချို့မှာအဲစီရင်တိုင်တဲ့အခါမိသားစုဝင်တွေတပ်ပုံနဲ့တကွတိုင်ရမယ်လို့ရက်ွက်အုပ်ချုပ်ရေးမှူးတချို့ကထုတ်ပြန်လာပါတယ်။ဒါကမြို့နယ်ကညွှန်ကြားချက်ထုတ်တာမဟုတ်ဘူးလို့ပြောကြပါမယ်။လက်ရှိမှာတော့ရန်ကုန်ကရက်ွက်တချို့မှာတပ်ပုံနဲ့တကွအဲစီရင်တိုင်နေကြရပါပြီ။ရန်ကုန်မြို့ကရက်ွက်အုပ်ချုပ်ရေးမှူးတယောက်ကတော့ခုလိုပြောပါတယ်။သူတို့လဲစင်းလာတိုင်တဲ့အချိန်ကျတော့တပ်ပုံမိသားအဝင်မှာ၃ယောက်ရှိတယ်ဆိုရင်လည်းတွဲရိုက်ခဲ့ကျွန်တော်တို့အဲ့လိုတော့ခိုင်းတယ်။ဟိုတယောက်ထဲဆိုရင်တော့လည်းဟိုလက်ရှင်ပုံလေးပေါ့ကပ်ဖို့ကျွန်တော်တို့အဲ့လိုတော့ဒီနေရတာပဲသူတို့ပြောတာတကယ်လို့များကိုယ့်ဘက်ကယူသွားဆိုလို့ရှိရင်တော့ဒီပုံလေးတွေနဲ့ရှင်းပြတယ်သူအရင်ဆက်ရဆိုရင်ပြောချင်းထုတ်ကြည့်တဲ့အခါကျတော့အဲ့ဒါဒီပုံလေးတွေတားပြီးတွေ့လို့ရှိရင်အဆင်ပြေနိုင်တယ်ဆိုပြီးတော့ကျွန်တော်တို့အဲ့လိုသူများလောက်ကတွေ့တယ်အဲ့လိုပြီးတော့ပြောလိုက်တယ်ရက်ကတည်းကဟိုဒီအဝင်တော့မြို့နယ်ကတော့ဟိုစားနဲ့ပေနဲ့တရားဝင်ထုတ်တာတော့မဟုတ်ဘူးပြည်ကနေရသားဆိုရလက်ထက်မှာတော့အဲစင်းတိုင်တာဟာလူအခွင့်ရေးစံချိန်စံညွန့်နဲ့မကန့်ညီသလိုပုဂ္ဂလလုံခြုံရေးကိုထိခိုက်စေတဲ့ဆိုပြီးလွှတ်တော်မှာမဲခွဲဆုံးဖြတ်ပြီးပယ်ဖျက်ခဲ့ကြပါတယ်။အာဏာသိမ်းပြီးတဲ့နောက်မှာတော့စစ်ကောင်စီကဒီဥပဒေကိုပြန်အသက်သွင်းခဲ့ပြီးဒါတွေဟာပြည်သူတွေကိုတင်းကျပ်မှုတွေလုပ်ပြီးအာဏာသိမ်းတာကိုစံချိန်သူတွေကိုဖမ်းဆီးနိုင်ဖို့လှုံ့ဆော်တာဖြစ်တယ်လို့လည်းတော်လိုင်းအင်အားစုတွေကသုံးသပ်ပြောဆိုကြပါတယ်ရှင်။တခါတိုက်ပွဲတွေပြင်းထန်နေတဲ့ချင်းပြည်နယ်မင်းတပ်မြို့မှာမနေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေခြုံခိုးတိုက်ခိုက်ခံခဲ့ရတယ်လို့မင်းတပ်မတူပြီးကားလမ်းမကြီးပေါ်ဖြတ်သွားတဲ့စစ်ရင်တန်းလဲမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါတယ်။ဒီလိုတိုက်ပွဲတွေခက်ဆိတ်ဆိတ်ပြန်ရှိလာတဲ့ချင်းပြည်နယ်မင်းတပ်မြို့ကအခြေအနေကိုမင်းတပ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့သတင်းပြန်ကြားရေးတာဝန်ခံကိုရောမန်ကို BBC ကဆက်သွယ်မေးမြန်းတဲ့အခါသူကလက်ရှိအခြေအနေကိုအခုလိုပြောပြပါဗျ။မင်းတပ်မှာဒီနေ့မနေ့မှာမျိုးပေါ်မှာပေါ့နော်စကားစားနှစ်ယောက်ပြေဆုံးနှစ်ဦးတန်ရာရပါတော့နော်မင်းတက်မတူပြီးလမ်းမကြီးပေါ်မှာကြတော့လေအဲ့လိုပဲအဓိကတော့မိုင်းခွဲပဒေတာမိုင်းဆွဲတက်ခိုက်တာပေါ့နော်
အဲ့ဒီမှာစကားစကားကထိခိုက်ကြဆင်းများတယ်စင်္ဂါရောက်တော့ကျင့်နေတဲ့ကလေးပူရင်ပူနေပေါ့နော်ထိခိုက်တန်ရရဲ့လူလည်းများမယ်မျိုးပေါ်မှာတော့အဲ့ဒီဝင်းချင်းကတိန်တက်တိန်စင်းပေါ့နော်ရန်ဒီမှာအချင်းစစ်စင်းနေမြန်နာအချင်းချောက်တာလေမျိုးပေါ်မှာအဲ့တိုက်ပွဲဖြစ်သွားတဲ့နေရာဝင်းချင်းကဟာလေအကုန်လုံးချင်းချောက်မင်းမြန်နေတာမျိုးတွေရှိတယ်ဒီလမ်းပိုင်းမှာကျတော့မနေ့ရလည်းပဲတိုက်ပွဲတွေဖြစ်တော့မနေ့ရလည်းလေးရင်လာတယ်အခုကဒီဘက်မှာလည်းမိုးအုပ်နေတယ်ပေါ့နော်။ဟိုတိမ်ကြီးနည်းနည်းထူတဲ့သဘောလေးရှိတယ်ဆိုတော့လူကြီးကပြစ်ခတ်သွားတာမျိုးတော့မရှိဘူး။ဒီလူကလောလောဆယ်ဒီမနေ့တုန်းကတက်ပွဲဖြစ်တဲ့နားနဲ့ရှေ့ဆက်တိမ်မတိုးတော့ပြောတယ်။အဲ့မှာပဲနားနေတယ်လို့ပြောတယ်။ဒီစစ်ကောင်စီရဲ့ဒီရင်တန်းရဲ့သဘောကခဲရန်နေပြီးတော့သူတို့မှာတန်ပင်ကြီးပြက်လက်ကြီးတွေအုပ်တီးလည်းပါတယ်ပေါ့နော်။ကနေ့ကခိုင်လဲတင်တယ်ဒီကလက်နဲ့ခဲရနေလဲတင်တယ်လက်နဲ့ကြီးပြီးပါတင်လာတယ်လို့ပေါ့နော်ဆိုပြီးလိုက်တာတားရေပြောရတိရတယ်ပြီးတော့တန်ရင်းနေလဲတုံရင်းလေးရင်းတော့ပါလာတယ်ပေါ့နော်တော်တော်အင်အားဖြည့်ချင်တဲ့သဘောလို့ယူဆတယ်နိုင်ငံကသတင်းတွေဘက်မှာတော့ယူကရိန်းမြောက်ပိုင်းကကီးဖ်နဲ့ချာနီဟစ်မြို့တွေမှာစစ်ရေးလှုပ်ရှားမှုတွေရုတ်တရက်လျှော့ချသွားမယ်လို့ရုရှားကပြောကြားလိုက်ပါတယ်တူရကီမှာယူကရိန်းရုရှားဆိုင်ရာငြိမ်းချမ်းရေးဆွေးနွေးပွဲစတင်ပြီးနောက်ရုရှားဘက်ကအခုလိုပြောလိုက်တာပါအမေရိကန်ကတော့လက်ရှိကီးဖ်မြို့နားကရုရှားတပ်တွေရဲ့အခြေအနေဟာတက်ရောက်သိမ်းသွားတာမျိုးမဟုတ်ပဲအနေအထားပြောင်းသွားတဲ့သဘောပါလို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနပန်တာဂွန်ပြောခွင့်ရဂျွန်ကာဘီကပြောပါတယ် Has there been some movement by some Russian units away from Kyiv in the last day or so? Yeah, we think so. Small numbers. But we believe that this is a repositioning, not a real withdrawal.ပြီးခဲ့တဲ့ရက်ပိုင်းမှာကီးဖ်မြို့နားတဝိုက်ရုရှားတပ်တချို့အဲ့ဒီမှာလှုပ်ရှားနေတော့လားလို့မေးရင်တော့ကျွန်တော်တို့အထင်တပ်တချို့အနေချင်းလှုပ်ရှားတော့မှာတက်ရောက်တာမဟုတ်ပါဘူးအနေအထားပြောင်းတာမျိုးပါယူကရိန်းရဲ့အခြားနေရာတွေမှာထိုးစစ်ကြီးတခုကျွန်တော်တို့မကြခင်မြင်ရလိမ့်မယ်လို့ထင်ပါတယ်လို့ဂျွန်ကာဘီကပြောသွားတာပါယူကရိန်းစစ်တပ်ကတော့ကီးဖ်နဲ့ချာနီဟစ်တို့ကနေရုရှားတပ်ခွဲတချို့ရုတ်သွားပေမဲ့ယူကရိန်းအရှေ့ပိုင်းကိုဖိတိုက်ဖို့တပ်ပြန်စုနေရတာဖြစ်ပြီးတခြားနေရာတွေမှာရုရှားတပ်တွေဟာအင်အားအပြည့်နဲ့ဆက်လက်တိုက်ခိုက်နေတော့မယ်လို့ဆိုပါရယ်ယူကရိန်းမြို့ရော်ကီးဖ်ကိုရုရှားတို့ရဲ့ထိုးစစ်ဆင်နွှဲမှုဟာယူကရိန်းတပ်တွေရဲ့တံပြန်တိုက်ခတ်မှုကြောင့်ရှေ့မဆက်နိုင်ဖြစ်ခဲ့ရပြီးတချို့နေရာတွေမှာပြန်ဆုတ်နေရပါတယ်တူရကီနိုင်ငံအစ္စတန်ဘူးမြို့မှာကျင်းပနေတဲ့ယူကရိန်းရုရှားငြိမ်းချမ်းရေးဆွေးနွေးပွဲမှာတော့လုံခြုံရေးအာမခံနိုင်မယ်ဆိုရင်ယူကရိန်းဟာဘယ်ဘက်မှမရင်းနဲ့ဂျာနီအဖြစ်နေသွားပါမယ်လို့ယူကရိန်းညှိနှိုင်းရေးမှုတွေကအဆိုပြုခဲ့ကြပါတယ်။ရုရှားကိုယ်စားလှယ်တွေကလည်းဒီအဆိုကိုသမ္မတပူတင်စီတင်ပြသွားမယ်လို့ပြောပါတယ်။အစ္စတန်ဘူးညဉ့်ညံရေးဆွေးနွေးပွဲမှာရုရှားနဲ့ယူကရိန်းကိုယ်စားလှယ်တွေတချို့ကိစ္စတွေမှာသဘောတူညီမှုရခဲ့ကြတယ်လို့တူရကီနိုင်ငံသားရေးဝန်ကြီးမေဘလက်ချာဗက်ရှိုလိုကပြောကြားလိုက်ပါတယ်။ Toplantının açılışının Sayın Cumhurbaşkanımız Recep Tayyip Erdoğan tarafından yapılması မကြခင်မှာယူကရိန်းရုရှားနှစ်နိုင်ငံနိုင်ငံသားရေးဝန်ကြီးတွေနောက်ဆုံးအဆင့်ဘုံသဘောတူညီချက်ချမှတ်နိုင်ဖို့တွေ့ဆုံကြမှာပါ။အဲဒီကတဆင့်နှစ်ဖက်သမ္မတတွေတွေ့ဖို့ဖြစ်လာကြမှာပါလို့ပြောသွားတာပါ။အခုအခါချက်ချင်းအပြည့်ရဖို့ကအဓိကဦးစားပေးကိစ္စဖြစ်ပြီးခိုင်မာတဲ့နိုင်ငံရေးနီးနဲ့အပြေရှားမှုကိုသူတို့အနေနဲ့အမြဲအလေးထားလှုပ်ဆောင်နေပါရယ်။ထောင်နဲ့ချီတဲ့လူတွေသေနေရတဲ့တန်းနဲ့ချီတဲ့လူတွေအိုးအိမ်ပြပြေးနေရတဲ့ဒီစစ်ကိုအမြန်ဆုံးအဆုံးသတ်ရမှာဖြစ်ပါတယ်လို့လည်းသူကပြောကြခဲ့ပါတယ်တချိန်တည်းမှာယူကရိန်းရုရှားညဉ့်ညံ့ရေးဆွေးနွေးပွဲတိုးတက်မှုကြောင့်ဥရောပအစုရှယ်ယာဈေးတွေမနေ့ကဈေးမပိတ်ခင်မှာပြန်လည်ဦးမောင်းလာခဲ့ပါတယ်ပဲရစ်ကဈေးကန်ကုန်ပစ္စည်းအစုရှယ်ယာဈေးတွေပြန်တက်လာပြီး300ဂိုင်နှုန်းအတက်နဲ့ဈေးပိတ်ခဲ့ပါတယ်ဖရန့်ဖတ်မှာတော့ရှယ်ယာဈေးတွေဟာ300ဂိုင်နှုန်းနီးပါးတက်ခဲ့သလိုလန်ဒန်ဈေးကွက်မှာတော့100ဂိုင်နှုန်းအတက်ပြခဲ့ပါတယ်အမေရိကန်ကနယူးယောက်အစုရှယ်ယာအညွန်ကိန်းလဲ100ဂိုင်နှုန်းကျော်တက်ခဲ့ပြီးလောင်စာစီဈေးကတော့900ဂိုင်နှုန်းရော့ကြကရွှေဈေးလည်း100ဂိုင်နှုန်းကျဆင်းသွားခဲ့ပါတယ်။မြောက်ကိုရီးယားမှာအရင်သတင်းဘက်တုန်းကပြစ်လွတ်ခဲ့တဲ့ပဲဒိန်းဒုံးတွေဟာသူတို့ပြောသလိုမော်ဒယ်အစ်စ်တွေမဟုတ်ဘဲအဟောင်းတွေသာဖြစ်တယ်လို့တောင်ကိုရီးယားကပြောပါတယ်။တကယ်တော့မော်ဒယ်အစ်စ်တွေကိုအဲ့ဒီရပ်ပိုင်းမတိုင်ခင်ကပြစ်လွတ်ဆန်းသက်ခဲ့ပုံရတယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနအရာရှိတွေကဆိုပါတယ်။ပြစ်လွတ်စင်မှာလဲမြောက်ကိုရီးယားမြို့တော်ပျုံယမ်းပေါ်ပြန်လည်ကြရောက်ပောက်ကွဲခဲ့ပြီးအပြက်အစီးတွေတွေ့ရတယ်လို့ပြောပါရယ်။အရင်သတင်းဘက်ကဖြစ်ရက်တွေနဲ့ပတ်သက်လို့မြောက်ကိုရီးယားမီဒီယာတွေကတော့မမျှော်လင့်တဲ့ကိစ္စတွေဖြစ်ပျက်ခဲ့တယ်လို့ဖော်ပြထားပြီးမြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အွန်တက်ရောက်လာတဲ့ပုံတွေကိုလည်းပြသခဲ့ပါရယ်။ဒါပေမဲ့လိလသုံးသက်သူတွေကတော့ရာသီဥတုနဲ့အလင်းအမှောင်အနေအထားတွေဟာ
အရင်ကပြစ်ပြတ်ခဲ့တာတွေနဲ့တထက်သေးမကြပဲဒီဒုံးကျည်ပြစ်လွတ်ဆန်းသတ်မှုမအောင်မမြင်ဖြစ်ခဲ့ပုံရတယ်လို့ဆိုပါရယ် ဂျပန် နိုင်ငံမှာတော့အခုအခါချယ်ရီပွဲတော်ရာသီရောက်လာပါပြီမြို့တော်တိုကျိုမှာပန်းပွဲတော်ကိုစတင်ဖွင့်လှစ်လိုက်တာကြောင့်မြို့ကန်တွေဟာနှွေဦးရာသီမှာသဘာဝအလှကိုလမ်းလျှောက်ထွက်ခံစားခဲ့ကြပါရယ် ဂျပန် နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုထိန်းချုပ်ရေးဆိုင်ရာစီးမြင့်အားလုံးကိုအစိုးရကဖယ်ရှားပေးလိုက်ပြီးမြင့် ဟန်နာမီလို့ခေါ်တဲ့ချယ်ရီပင်တွေအောက်ပျော်ပွဲစားထွက်စုယုံမှုတွေကိုတော့တိုကျိုမြို့တော်မှာဆက်လက်တားမြစ်ထားတာဖြစ်ပါရယ်